အကြံဉာဏ်ဖြင့်ကြီးပွားရေးမူရင်းဆောင်အုပ်တင့်ခန်ဂရိုဝစ်နပိုလီယန်ဟိလ်ဘာသာပြန်အကြံဉာဏ်ဖြင့်ကြီးပွားရေးရွှေဥတောင်ရည်ဝဲချက်ဖက်တဲ့သူတွေအောင်မြင်တိုးတက်လာစေဖို့ဆိုင်ရည်သူကသူခေတ္တုခါကအောင်မြင်ဆုံးလူအယောက်900ရဲ့အောင်မြင်ရေးနိလန်းတွေကိုလိလဆူဆန်းပြီးဒီစာအုပ်ကိုရေးခဲ့တာပါအနှစ်ချုပ်တပြင်ပြရဲ့စန္ဒရှိပါအောင်မြင်ဖို့ပြင်ပြရဲ့စန္ဒရှိရပါမယ်ဝီလီလီသူများပြောလို့လိုက်ပြောတာမျိုးမဟုတ်ပဲရှင်တွေကလိုက်လိုက်လဲလဲရေးရတဲ့အောင်မြင်ခြင်းစိတ်တွေပြင်ပြနေရပါမယ်အောင်မြင်ဖို့ကိုယ်ရည်မှန်ထားတဲ့ပန်းတိုင်ကိုတည်တည်ချာချာတည်တည်ချာချာသိရပါမယ်ဥပမာချမ်းသာခြင်းနဲ့ဆိုပါစို့ဝေဘလောက်ချမ်းသာခြင်းနဲ့ဘယ်အချိန်အတော်တွင်းမှာချမ်းသာခြင်းနဲ့စသဖြင့်အသေးစိတ်မှတ်သားထားရပါမယ်။နှစ်ယုံကြည်မှုရှိပါ။အောင်မြင်လာတဲ့လူတွေကကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိကြပါရဲ့။မစုံမနစ်ယုံကြည်မှုအပြည့်နဲ့ကြိုးစားအားထုတ်ရှေ့ဆက်လျှောက်ကြပါရဲ့။၃အထုံပါအောင်နှလုံးသွင်းပါ။ကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်ကိုမတိစိတ်တဲ့အထိအထုံပါအောင်ထပ်တလဲလဲနေ့တိုင်းပွားများနှလုံးသွင်းရပါမယ်။အသီးစိတ်တည်းအထိအယိုးဆွဲသွားပြီဆိုရင်တော့ပန်းတိုင်ကိုဦးတည်ရဲ့လုပ်ငန်းတွေကိုအလိုလိုတွေးမိလုပ်မိသွားပါလေ။၄ပညာရှင်ဖြစ်အောင်လုပ်ပါ။တိုးတက်ကြီးပွားဖို့အတွက်နယ်ပယ်တစ်ခုခုမှာပညာရှင်အဆင့်ဖြစ်နေဖို့လိုပါလေ။ပညာရှင်ဖြစ်တယ်ဆိုတာတက္ကသိုလ်ကဘွဲရတာကိုမှအဆုံလိုတာမဟုတ်ပါဘူး။ဘွဲမရကြောင်းမပြီးလေကိုအသက်မွေးတဲ့နယ်ပယ်မှာအထူးအထိပ်ရအောင်ကျွမ်းကျင်နေရင်တိုးတက်ကြီးပွားနိုင်ပါ၏ငါစိတ်ကူးညံကွန်မြူပါအလုံးလုံးရမှာတမာယိုကျလမ်းကိုမလိုက်ပေလမ်းသစ်ထွင်တာမျိုးဖက်ဆက်တီထွင်တာမျိုးလုံးနိုင်ဖို့စိတ်ကူးညံကိုကွန်မြူအသုံးချတတ်ဖို့လိုပါတယ်6အသေးစိတ်စီမံချက်ဆွဲပါပန်းတိုင်ရောက်ဖို့အောင်မြင်ဖို့ဘလို့စူးစမ်းမယ်ဆိုတာကိုလေအသေးစိတ်တဆင့်ချင်းကြိုတင်စဉ်းစားထားပြီးစီမံချက်ဆွဲထားဖို့လိုပါတယ်9ဆုံးဖြတ်ချက်ခိုင်မာပါ။အောင်မြင်တဲ့လူတွေကဆုံးဖြတ်ချက်ကိုမတွန့်မဆုတ်လင်းလင်းမြန်မြန်ချတတ်ပြီးချပီးသားဆုံးဖြတ်ချက်ကိုပြန်ပြင်ပို့တော့ကြံ့ကြာတတ်ပါရဲ့။ဘသူပါပြောပြောချထားရဲ့ဆုံးဖြတ်ချက်တိုင်းပန်းတိုင်ရောက်တဲ့အထိတတ်တည်ရှိရှိရှောက်လန်းကြပါရဲ့။ 8. ဇွဲကောင်းပါ။ရည်မှန်းချက်အတွက်ပြင်ပြရဲ့ဆန္ဒအသေးစိတ်စီမံချက်တွေရေးဆွဲပြီးပြီဆိုတာနဲ့အစိုးမြင်မကောင်းပြောဘေးထိုင်ပူတော်နေတဲ့သူတွေကိုစိတ်ထဲမထည့်ပဲကိုယ့်အပေါ်ယုံကြည်ကိုးစားအားထားသူတွေအတွက်ဆွဲကောင်းကောင်းနဲ့အရှုံးမပေးအားမလျှော့ပဲစူးစမ်းရမှာပါ။ကိုလူတော်များနဲ့အသင်ဖွဲ့ပါ။ကိုယ့်ရည်မှန်းချက်အောင်မြင်ဖို့စိတ်တူကိုယ်တူလူတော်တွေနဲ့အသင်ဖွဲ့ပြီးအကောင့်ထည့်ဖို့ရပါမယ်။10လိမ်စိတ်ဆွမ်းအားကိုအသွင်ပြောင်းအသုံးချပါ။လေစိတ်ရဲ့ပြင်းပြရဲ့ဆွမ်းအားတွေကနေတဆင့်စိတ်ကူးညံ့တီထွင်ညံ့အနုပညာညံ့တတိစိတ်ဆွမ်းအားဆွဲရရအောင်စွမ်းရည်အသွင်ပြောင်းပြီးအောင်မြင်အောင်ကြိုးစားလို့ရပါသည်။နားလည်လွယ်အောင်ဥပမာပေးရရင်ကိုဘလုံးကန်နေတော့ကိုတစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးကလာအားပေးရကိုတွေးတဲ့အခါခြေဆွမ်းပြခြင်းစိတ်တွေပေါ်လာတော့ဘယ်ရည်ဘလို့ရမှန်းမသိတဲ့အာရုံတွေနဲ့တက်လုံးပိုကောင်းဆွမ်းဆောင်ရည်ပိုကောင်းလာကြတာမျိုးပါ။နောက်ပြီးအချစ်နဲ့တွေးတဲ့အခါတို့အသေးကွဲတဲ့အခါတို့မှာတခြင်းကောင်းလေးတွေရေးနိုင်ကြတဲ့တည်ရည်သမားတွေလေဒီထဲမှာအကျုံးဝင်မဲ့ထင်ပါတယ်။ 7. မတိစိတ်နဲ့တိစိတ်အုံနောက်ကိုလေးကျင့်ထိန်ချုပ်ပါ။မတိစိတ်ထဲမှာရှိနေတတ်တဲ့မကောင်းတဲ့စိတ်ခံစားမှုတွေဖြစ်တဲ့တန်တရားစိတ်၊ကြောက်စိတ်၊မနာလိုစိတ်၊အမုန်းတရား၊လက်စားချေခြင်းစိတ်၊မတော်လောဘစိတ်၊အယူသီးစိတ်၊ဒေါသစိတ်တွေကိုတတိနဲ့ဖယ်ရှားပြီးကောင်းတဲ့စိတ်ခံစားမှုတွေဖြစ်တဲ့ကုက္ကုကိုယုံကြည်စိတ်၊ဖြစ်ချင်းမေတ္တာစိတ်၊ဆရာထက်သန်မှုမျော်လင့်ခြင်းနဲ့ဆန္ဒပြင်ပြမှုစာရဲ့စိတ်တွေကိုမတိစိတ်ထဲအထိအထုံပအောင်မွေးမြူထိန်းချောင်းရပါမယ်။မတိစိတ်တရားထွက်ပေါ်လာတဲ့စိတ်ခံစားမှုစွမ်းရည်တွေကတိစိတ်အုံနောက်ကိုမောင်းနှင်ဖို့လောင်စာတွေဖြစ်တာကြောင့်တတိပြုစင်ကျင်ဖို့အရေးကြီးပါရဲ့။ 12. စတ္တမအာယုံမနောတက်ကိုမြင့်တင်ပါဆုံးဖြတ်ချက်မခိုင်မာမှုတန်တရားစိတ်နဲ့အကြောက်တရားတွေကိုဖြည့်ဖြောက်ပြီးရှိမှဖြစ်လာနိုင်တဲ့အနေရတွေအကျိုးဖြစ်တွေကိုအမြင်ကြည့်ကြည့်နဲ့ဓမ္မဒိဋ္ဌံကြကြမြင်နိုင်အောင်တမာတိအာကောင်းလာအောင်တရားထိုင်သင်ပါတယ်။တမာတိအာကောင်းနာမနောတ္တစထမအာယုံနဲ့အနေရကိုကြိုတွေးကြိုရှောင်နိုင်တာကလည်းအောင်မြင်တဲ့သူတွေရဲ့စွမ်းပကားတစ်ခုပါပဲ။အားလုံးကိုယ်စိတ်နဲ့ပြကျမ်းမာချမ်းသာကြပါစေခင်ဗျာ။လေးစားစွာဖြင့်ပူဆုံးကျူ။ဟုတ်ကဲ့ပါရှင်
အခုပြောပြတင်ဆက်ပေးခဲ့တာကတော့အကြံဉာဏ်ဖြင့်ကြီးပွားရေးဆိုတဲ့စာအုပ်ကိုအနည်းချုပ်ပြန်ထုတ်ထားတဲ့ဆရာပူဆောင်ကျူးရဲ့အဆောင်ပါလေးပဲဖြစ်ပါတယ်ရှင်။နောက်ဗီဒီယိုတွေမှာလည်းဘဝအတွက်အကျိုးရှိစေမယ့်အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်လို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားပါအောင်နော်။